ညာဆက်ခုံမီရောက်အောင်မဖြော်ပြရတဲ့နေ့တွေကိုဘာလို့ဆွေလို့တာစိကလေးလာနေဖို့ညီကိုမောင်နှမများနဲ့ဆက်သူဆက်သားအဖွဲ့တွေကိုဘာလို့ဆွေလို့တာစိကလေးကလွမ်းနေဖို့မိရောက်တော့ကလေးကရှိကပြိတ္တများရဲ့လက်ခုပ်တန်တွေတာစီကျွန်တော်လေးကအလွမ်းတွေရှိမောင်မတဖန်မွေးခွာလို့ရောက်လာခဲ့ပြီနော်တော်ဝင်တစ်ပါးနဲ့ဆောင်နေခဲ့တဲ့ခီကိုရှိဆက်မြောလုံလတဲ့ဝိရိယကိုလက်ခမောင်းခက်လို့ရှောင်းမဲ့ဒီလမ်းမောစုခေလန်းနာမှုတဲ့သားစစ်ကျွန်တော်ပရိသတ်များရှိမောင်မတဖန်မွေးခွာလို့ရောက်လာခဲ့ပြီနော်တော်ဝင်တစ်ပါးနဲ့ဆောင်နေခဲ့တဲ့ခီကိုရှိဆက်မြောလုံလတဲ့ဝိရိယကိုလက်ခမောင်းခက်လို့ရှောင်းမဲ့ဒီလမ်းမောစုခေလန်းနာမှုတဲ့သားစစ်ကျွန်တော်ရောက်တော့တဲ့ချက်ကထောက်နိုင်ခဲ့တဲ့လမ်းမောလူဆုံးကရောက်တော့ပြိတ္တချင်းများနဲ့တော့ပြုံးရွှေပြောင်းဒါကြောင့်ကခံလေးလေးတော့ပြုံးရွှေပြောင်းအများချစ်တဲ့သားစစ်လာပါပြန်တော့ရှိမောင်မတဖန်မွေးခွာလို့ရောက်လာခဲ့ပြီနော်တော်ဝင်တစ်ပါးနဲ့ဆောင်နေခဲ့တဲ့ခီကိုရှိဆက်မြောလုံလတဲ့ဝိရိယကိုလက်ခမောင်းခက်လို့ရှောင်းမဲ့ဒီလမ်းမောစုခဲလန်းတော်မူတဲ့သားစစ်ကျွန်တော်ရောက်တော့တဲ့ချက်ကထောက်နိုင်ခဲ့တဲ့လမ်းမောလူဆုံးကရောက်တော့ပြိတ္တချင်းများနဲ့တော့ပြုံးရွှေပြောင်းဒါကြောင့်ကခံလေးလေးတော့ပြုံးရွှေပြောင်းအများချစ်တဲ့သားစစ်လာပါပြန်တော့ပြုံးရွှေပြောင်းဒါကြောင့်ကခံလေးလေးတော့ပြုံးရွှေပြောင်း